မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ24ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့တနင်္လာရီတိုင်းလောင်းလုံးမြို့ပေါ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6ယောက်သေဆုံးပြီးတော့ PDF ရဲဘော်2ယောက်ကြာဆုံးခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတိန်နီမြို့နယ်ကုန်းကောက်ကျေးရွာအုပ်စုမှာရှိတဲ့ပိန်းဟုံးရွာကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အမျိုးသမီး1ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့တိုက်ပွဲရက်ရှည်ဖြစ်နေတဲ့လိုက်ကော်မြို့ကအချင်းထောင်ထဲမှာရှိနေတဲ့အချင်းသားတွေအတွက်ဘာတွေစိတ်ပူနေကြပါသလဲဆိုတာနဲ့ဒီဇင်ဘာလအတွင်းစစ်သားနဲ့ရဲတွေလက်နက်ချအလင်းဝင်မှုပို့ပြီးတော့များလာတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တနင်္လာနေ့တိုင်းလောင်လုံးမြို့ပေါ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီး PDF ရဲဘော်2ဦးကြာဆုံးခဲ့တယ်လို့လောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LFPDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ20ရက်နေ့မနေ့ပိုင်းမှာလောင်လုံးမြို့ကထွက်ခွာလာတဲ့စစ်ကောင်စီရင်တန်းကိုကြားဖြတ်တိုက်ခိုက်ဖို့စောင့်ဆိုင်းနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီး PDF ရဲဘော်2ဦးနဲ့အတူတနက်နေ့လည်းဆုံးရှုံးခဲ့ပါတယ်။အဲ့ဒီနောက်ညနေ၄နာရီခွဲအချိန်မှာလောင်လုံးမြို့ရှိရဲ့စစ်ကောင်စီတပ်နဲ့ပြည်သူ့စစ်အဖွဲ့တွေတပ်ဆွဲထားတဲ့နေရာ3ခုကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကလည်းနဲ့ကြီးလက်နဲ့ငယ်တွေနဲ့တပ်ပြိုင်နက်တဲဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲတနိုင်နီးပါးဖြစ်ပွားခဲ့တဲ့နောက်စစ်ကောင်စီဘက်က6ဦးသေဆုံးခဲ့တယ်လို့ M16G အတောက်50ဂျီကတ်နှစ်ခုနဲ့ဒါတလက်သိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်။တပ်ပြီးနှစ်ဖက်တိုက်ခိုက်မှုအတွင်းလက်နက်ကြီးထိမှန်တာကြောင့်မြုပ်ခံဖြစ်တဲ့ကိုစိုးသူနဲ့မှတ်နင်းနေအေရိုလင်မယားနှုတ်ဦးတည်ဆုံးခဲ့တယ်လို့ရက်သားပြည်သူ၈ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီတက်ခိုက်ခံရတာကြောင့်ဒီစီမာ22ရက်နေ့မှာအင်အား20နီးပါးတပြားကြီးရွာဘက်ကိုစစ်ကြောင်းထိုးတာတွေလှုပ်ဆောင်နေတယ်လို့ဒေါ်လာရင်းရာစုတွေကပြောပါတယ်လောင်းလုံးမြို့မှာခုလအတွင်းစစ်ကောင်စီတပ်ကတပြာစပြည့်ညင်းမော်အပါဝင်ကြေးရွာတွေကတိရခန်နေရှိရွှေငွေနဲ့တံဖိုးရှိပစ္စည်းတွေကိုတပြတဖွဲ့အတင်းအဓမ္မယူဆောင်သွားတာတွေလှုပ်ဆောင်ခဲ့ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတိန်နီမြို့နယ်ကုန်းကောက်ကျေးရွာအုပ်စုမှာရှိတဲ့ပိန်းဟုံးရွာကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါရတယ်။တောက်ချာနယ်ညနေပိုင်း9နာရီဝန်းကျင်အချိန်လောက်တုန်းကတိန်နီမြို့နယ်ကုန်းကောက်ကျေးရွာအုပ်စုထဲမှာရှိတဲ့ပိန်းဟုံးရွာကိုစစ်တပ်ကလေယာဉ်နဲ့ဘုံကျဲခဲ့ရာကျောင်းစီရဲ့ကျောင်းပေါ်ကိုကြားရောက်ပောက်ကွဲခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးသွားတာဖြစ်တယ်လို့ဒေသခံတစ်ယောက်ကရှမ်းတန်တော်စင်ကိုပြောပါရတယ်။လက်ရှိပိန်းဟုံးရွာမှာရှိတဲ့ကျောင်းစီရဲ့အနီးတဝိုက်မှာကိုကန့်တပ်ဖွဲ့ MNDAA ကထိုးစစ်ဆင်တိုက်ခိုက်နေပါတယ်။အဲ့ဒီအခြေအနေပေါ်မှာစစ်တပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အရက်သားတွေရဲ့အသက်အိုးအိမ်ထိပါလာတာဖြစ်တယ်လို့လည်းပြောကြပါတယ်။မနေ့ကဒီဇင်ဘာလ23ရက်နေ့ရုံးကလည်းတိန်နီမြို့နယ်ကုန်းကောက်ကျေးရွာအုပ်စုအနီးတနက်ပစ်ခတ်တံတွေတရက်လုံးနှီးပါကြားနေရတယ်လို့ဒေသခံတွေကဆိုပါတယ်။ဒါကြောင့်သူတို့ရဲ့ရွာတွေတဲကိုမပြန်ရဲကြပဲလေယာစိုက်ခင်းနဲ့တောတောင်တွေထဲမှာပုန်းခိုနေရတယ်လို့ဒေသခံတွေကပြောကြပါတယ်။ရခိုင်ရှိဟောင်းမြို့တော်မြောက်ဦးမြို့မှာရခိုင်တပ်တော်ရေးနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲကမနေ့ကနေဒီနေ့မနက်ပိုင်းထိဖြစ်ပွားနေလို့ဒေသခံထိခိုက်ဒဏ်ရာရှိမှုတွေရှိနေပါတယ်။မနေ့ကဒီဇင်ဘာ23ရက်နေ့နာနဲ့ခင်ပိုင်းကနေဒီနေ့မနက်၄နာရီထိုးခါနေတဲ့အချိန်ထိတိုက်ပွဲကရက်လိုက်နားလိုက်နဲ့ပစ်ခတ်တိုက်ခိုက်တံတွေစစ်ကောင်စီကလက်နက်ကြီးနဲ့လူထုရဲ့ရွာဘက်ကိုပစ်ခတ်တာတွေဆက်တိုက်လှုပ်ဆောင်နေတာလို့ဒေသခံတွေကနရင်ဂျရာတည်တင်းကိုပြောပါတယ်။ဒီကနေ့ဒီဇင်ဘာ24ရက်မနေ့3:55မိနစ်ခန့်တုန်းကလည်းငွေတောင်ပေါ့ရှိမြို့မှရဲစခန်းနဲ့တူတော်မကုန်းစစ်စခန်းတို့ကိုအေကဝင်ရောက်တိုက်ခိုက်လို့နောက်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးအချိန်9နာရီကျော်ကြာမြင့်ခဲ့တယ်လို့လည်းမြို့ခံတို့ကပြောပါတယ်။ပ
ဖြစ်ပွားနေတဲ့တိုက်ပွဲမှာစစ်ကောင်စီခမရ၃ခုခွန်ခမရ၅၄၀ပောင်ရဲတပ်ရင်းတွေကလက်နေကြီးဆက်တက်ရန်တမ်းပစ်ခတ်လို့မြောက်ဦးမြို့ရွာဟောင်းတော်နဲ့စင်ချဆက်ရက်ကွက်ကအရက်သား၅ဦးလက်နေကြီးကြီးစာထိမှန်တန်ရရှိခဲ့တယ်လို့မြောက်ဦးမြို့ခံကနရင်ကြရာကိုပြောကြားခဲ့တာပါစစ်ကောင်စီတပ်ကလက်နေကြီးနဲ့ရန်တမ်းပစ်ခတ်လို့မြောက်ဦးမြို့ခံတွေကဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင
ne rakhain tat do AA ro ja tai pwae phit pwa ke lo sit kaun si tat ta 4 yauk dan ya ya shi twar de lo nyi naw maha mait 3 phwae ka thau pyan ma de December 23 ye ne manat 10 nai jaw ka sne myo ne awa taung ji ywa ja ma sit kaun si tat ka rakhain tat do AA shi ya nya bat go win yauk la lo thi jwe tai pwae phit pwa ke ja da ba chauk phyu myo ne ma shi de sit kaun si ye tat yin amat 18 taung u mo ye tat sakhan ka ni le anina ma shi de ywa ri bat go lanat ji lanat ngai ri ne ajaung mae pikat ke de lo DMG rakhain tadin thana wo so ba re da pyin December 22 ye ni rong ga le chauk phyu myo ne ma shi de sit kaun si ye danya wori ye tat sakhan ni ma sit kaun si sit chaung ta khu AA လှုပ်ရှားရနေမြေဘက်ကိုစစ်ကြုံဝင်လာလို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြပါတယ်။လက်ရှိမှာတော့ကြောက်ဖြူမျိုးနဲ့အတွင်းစစ်ကောင်စီကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်နေလို့ဒေသခံတွေအသက်အန္တရာယ်ထိခိုက်မှာကိုစိုးရိမ်နေကြပါတယ်။နိုဝင်ဘာလ23ရက်နေ့ကစတင်ခဲ့တဲ့စစ်ကောင်စီတပ်နဲ့ AA တို့အကြားတိုက်ပွဲနေမြေကရခိုင်ပြည်မြောက်ပိုင်းမှာသာမကပဲတောင်ပိုင်းမှာရှိနေတဲ့မြို့နယ်တွေအထိတိုက်ပွဲတွေကျပြန့်လာနေပြီးနေ့စဉ်ရက်ဆက်ပစ်ခတ်မှုတွေဖြစ်ပွားနေကြပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ယွန်းတလင်းကုန်းကျေးရွာအုပ်စုကကမဲကြီးရွာရှိကိုနဝင်းစီရီတော်ဘုရားပွဲပောက်ကွဲမှုကြောင့်ရက်သားတဦးတည်ဆုံးပြီးလေဦးထိခိုက်ဒဏ်ရာရှိခဲ့ပါတယ်ကိုနဝင်းစီရီတော်ဘုရားပွဲကျင်းပနေတဲ့ဒီဇင်ဘာလ21ရက်နေ့ည9နာရီချိန်ခန့်တုန်းကဆိုင်ကယ်တစီးနဲ့အမျိုးသားတဦးရောက်ရှိလာပြီးပွဲခင်းထဲကိုဘုံပစ်ထဲလို့ပောက်ကွဲမှုဖြစ်ပွားခဲ့တာပါလက်ပစ်ဘုံပောက်ကွဲမှုကြောင့်ဘီလင်းမြုံနယ်ပောက်တော်ကျေးရွာနယ်အသက်18နှစ်အရွယ်မောင်ဥကာကျော်စုတို့ခင်းဖြစ်ပွားရနေရမှာပင်တည်ဆုံးခဲ့ပါတယ်တပြံအသက်43နှစ်အရွယ်ဦးကျော်မင်းထိုင်အသက်45နှစ်အရွယ်ဦးသူလင်းအသက်40နှစ်အရွယ်ဦးတိုက်ဆိုးနဲ့အသက်49နှစ်အရွယ်ဦးအောင်စိုးတန်းတို့ဒေသခံလေးဦးတန်းရတီတီရရှိခဲ့ပါတယ်တန်းရရှိခဲ့တဲ့ဒေသခံလေးဦးကိုဘီလင်းမြို့နယ်ဗီရုစေယုံကိုပို့ဆောင်ထားပြီးနှစ်ဦးကတော့တန်းရပြင်းထန်တယ်လို့ဆိုပါတယ်စစ်ကောင်စီထောက်ခံ Telegram Channel မှာတော့ဘီလင်းဖျားပွဲပုံပေါက်ွယ်မှုဖြစ်စဉ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့လက်ချက်ဖြစ်တယ်လို့ရေးသားထားပေမဲ့ပြည်သူ့ကာကွယ်ရေးတပ်ဖက်ကတော့ဘီလင်းဖျားပွဲဖြစ်စဉ်နဲ့ပတ်သက်ပြီးတဆုံတရာထုတ်ပြန်လာတော့မရှိသေးပါဘူးဘီလင်းမြို့နယ်အတွင်းကျင်းပတဲ့ဖျားပွဲတွေမှာလောင်ကစားပိုင်းတွင်ဘူးတွဲဖွင့်လေးလေးရှိပြီးအခုဘုံခွဲပြစ်ခတ်ခံရမှုမှလည်းလောင်ကစားပိုင်းကျင်းပတဲ့နေရာမှာပောက်ကွဲမှုမကြာခဏဖြစ်ပွားလေးရှိတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။လွိုက်ကော်ထောင်တွင်းအခြေအနေပို့ပြီးတော့တင်းကျပ်လာပြီးရိတ်ခါပြတ်မှာကိုစိုးရိမ်နေကြတဲ့အပြင်အချင်းသားတွေကိုလူသားတိုင်းလိုအတုံးပြူတာမျိုးတွေကိုပါစိုးရိမ်ရတယ်လို့နိုင်ငံရေးအချင်းသားဟောင်းတွေကပြောကြပါတယ်။ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ထားပါတယ်။ကရင်ပြည်လွိုက်ကော်မြို့လွိုက်ကော်အချင်းထောက်တဲ့အချင်းသားတွေကိုလူသားတိုင်းလိုပြုလုပ်သွားမှာကိုစိုးရိမ်နေရတယ်လို့နိုင်ငံရေးအချင်းသားဟောင်းတွေကပြောပါတယ်။နိုဝင်ဘာလ17ရက်နေ့တက်လီလုံစစ်ဆင်ရေးစတင်လိုက်တဲ့ရက်ကစပြီးထောင်ဝင်စာပိတ်ခံထားရတဲ့အပြင်ဒီဇင်ဘာလ16ရက်နေ့မှာလည်းထောင်ကိုကရင်နီဒေါ်လာရင်းအားစုတွေကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်အချင်းသားတွေအတွက်စိုးရိမ်လာကြတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးကရင်နီနိုင်ငံရေးအချင်းသားများအစည်းအရုံး KPPA ပြန်ကြားရေးတောင်းခံကပြောပါတယ်ဟုတ်ကဲ့ပို့ပြီးတော့ခက်ခဲသွားနိုင်တာပေါ့နော်ဒီဒီစစ်ပွဲဖြစ်ပြီဆိုရင်ထောင်သားရဲ့အားလုံးကိုသူတို့အခန်းအကြီးမှာပိတ်လောင်ထားတယ်ရေအရန်ရှားပါတယ်စာနာရိတ်ခါတဲ့အရန်ရှားပါသွားတယ်ကျွန်မရင်ဝတ်ဆောင်မှုကအခုချိန်လည်းလောဆူရှိတော့မှာမဟုတ်ဘူးလားဆိုတော့အဲ့လိုခက်ခဲမှုရှိတယ်အရင်ကလွယ်ကောအချင်းထောင်ထဲ3လဆိုင်ရိတ်ခါ
ကျိုးစုဆောင်လေးရှိပေမဲ့တင့်လေးလို့စစ်ဆင်ရေးအတွင်းလမ်းကြောင်းတွေပိတ်ဆို့ထားတာကြောင့်စီးနေရိတ်ခါတွေပြက်လက်လာပါတယ်။ဒါကြောင့် KPPA ဟုတ်ဒီနိုင်ငံရဲ့အကျဉ်းသားအနေနဲ့ပတ်သက်ပြီးတော့လှုပ်ရှားနေတဲ့အခုကျွန်တော်အဖွဲ့ပေါ့နော် လက်ရှိလိုက်ကောကျင်းထောင်တဲ့အကျဉ်းသားအများအရလောက်ရှိပြီးနိုင်ငံရေးအကျဉ်းသားကအယောက်140ရာလေးရှိပါတယ်။ဒါကြောင့်နိုင်ငံရေးအကျဉ်းသားတွေပေါ်ဒီစင်ဘာလအတွင်းထောင်သွင်းအခြေအနေတင်းကျပ်စေဖို့ရည်ရွယ်ပြီးစစ်ကောင်စီတပ်ဖက်ကရာဒူဂျီပိုင်းတချို့ကိုလိုက်ကောထောင်ထဲကအရာရှိအဖြစ်ပြောင်းရွှေ့ပေးလိုက်တာကြောင့်အရင်ထပ်ပို့ပြီးစိုးရိမ်နေရတယ်လို့ဆိုပါတယ်။ KPPA ကိုနိုဝင်ဘာလ23ရက်နေ့ကဒီမော့ဆုံမျိုးနယ်ယူဆုံမှုစုကြေးရွာမှာပထမအကြိမ်မြောင်းနိုင်ငံရေးအကျဉ်းသားဟောင်းများဆိုင်ရာညီလာခံကျင်းပတဲ့အချိန်မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ KPPA ရဲ့ဖွဲ့ဝင်တင်သားပေါင်းအယောက်140ရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်။အနှံ့တော်လိုင်းအင်အားစုပူးပေါင်းအဖွဲ့တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်အခုဒီဇင်ဘာလအတွင်းစစ်က
ရှင်တန်ရပြုံးနေမှုနဲ့အတူစိတ်ဓာတ်ရေးရအကြီးအကျယ်ကြာဆင်းနေတဲ့စစ်ကောင်စီတပ်ဟာအခုနောက်ပိုင်းတိုက်ပွဲတွေအတွင်းထိခိုက်ကြဆုံများလာတာစစ်ကောင်စီဘက်ကရိတ်ခါနဲ့လက်နက်ခဲယမ်းတွေအပြင်စစ်ကူမပေးနိုင်တော့တဲ့အတွက်လက်နက်နဲ့အလင်းဝင်မှုတွေမြင့်တက်လာတာပါအဲ့ဒီထဲမှာပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကမွန်ပြည်နယ်ပေါင်မြို့နယ်အခြေစိုက်စစ်ကောင်စီရဲ့အမှတ်တရနှစ်ချင်းမြန်တပ်ရင်းကနေဘူကြီးကျော်ဘူဘူဟိန်အပါအဝင်တပ်ဖွဲ့ဝင်5ဦးဟာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ထံလက်နက်နဲ့အလင်းဝင်ခဲ့ပါတယ်။တလွန်တိုင်းကလက်လန်းမိသလောက်ပြုစုထားတဲ့အချက်လက်တွေအရအခုလအတွင်းရန်ကုန်နဲ့နေပြည်တော်ကလွှဲပြီးကြံတိုင်းနဲ့ပြည်နယ်တွေမှာစစ်ကောင်စီတပ်ဖွဲ့ဝင်100ထက်မနည်းတော်လိုင်းအင်အားစုတွေထံလက်နက်နဲ့အလင်းဝင်မှုတွေရှိလာခဲ့တာပါ။CDM ပိုကြီးကောင်းသူဝင်းကတော့စစ်ကောင်စီတပ်ဖွဲ့တွေရဲ့အလင်းဝင်မှုတွေဟာစစ်ရေးအရဖိအားပေးခံရတဲ့ဒေသတွေနဲ့ဌာနချုပ်တပ်ရင်းတွေထံပြန်မှုခက်ခဲတဲ့ဒေသကအများဆုံးပါဝင်နေတယ်လို့တာဝန်ကြီးကပြောပါတယ်။1027နောက်ပိုင်းမှာလက်နက်ချပြီးတော့ဒီလင်းဝင်လာတာဒီအေးပိုများလာတယ်ပေါ့နော်ဒီအရင်တော့လိုမျိုးထက်တယောက်စားနှစ်ယောက်စားဝင်လာတယ်မဟုတ်လိုက်ပဲနဲ့ဒီတပ်ဖွဲ့လိုက်လက်နက်ချတာတို့တပ်ဖွဲ့ဒီစခန်းလိုက်လက်နက်ချတာတို့ပေါ့နော်ဒီလိုမျိုးအနေအထားမျိုးတွေဒါအများကြီးကိုတွေ့လာမှာဖြစ်ပါတယ်ဖြစ်တော့ပေါ့နော်ဒီသူတို့ကိုတွေ့ရတဲ့ဒေသတွေကတော့ဒီစစ်စင်ကြီးပြင်းပြင်းထန်ထန်ဖြစ်တဲ့ဒေသတွေပေါ့နော်ဒီရှမ်းမြောက်လိုဒေသမျိုးတွေမှာအားတွေ့ရတယ်ပေါ့နော်အထူးသဖြင့်တော့သူတို့စည်ရဖြားအများဆုံးပေးရတယ်သူတို့တပ်ဖွဲ့တွေနဲ့တနင်္လာတော့တနင်္လာဒီပေါ့နော်ပြန်လဲသုတ်ခွာဖို့အတွက်ခက်ခဲရှိတယ်ပေါ့နော်သူတို့ရှည်တန်းနေရနဲ့ရှည်တန်းတာဝန်ထမ်းဆောင်တဲ့နေရနဲ့ဒီနောက်တန်းဌာနချုပ်လိုနေရမျိုးကိုပြန်ဖို့အခက်ခဲရှိတဲ့နေရမျိုးတွေပဲဖြစ်ဖြစ်ပေါ့နော်နောက်ပြီးတော့သူတို့ဟိုရှည်တန်းမှာဆိုလဲပေါ့နော်ဟိုနောက်တန်းဌာနချုပ်လိုမျိုးခါမျိုးဆိုရင်လဲပေါ့နော်ဒီအရန်ဝေးလံခေါင်ရပြီးတော့အန်ဒီလိုမျိုးမျိုးကြီးပြကြီးတွေကိုပြန်ပြီးတော့ပေါ့နော်သူတို့ရဲ့ကုတ်ကဲမှုရှိတဲ့နေရာမျိုးတွေကိုသွားဖို့ခက်ခဲတဲ့နေရာမျိုးတွေပေါ့နော်အဲ့လိုမျိုးနေရာမျိုးတွေဆိုရင်ဒါပို့ပြီးတော့တွေ့ရတယ်ပါတယ်တော်လိုင်းအင်အားစုရဲ့ထုတ်ပြန်ချက်တွေအရညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့အတူနိုင်ငံတော်ဝန်ဟန်ချက်ညီထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်900ထက်မနည်းလက်နက်ချအလင်းဝင်မှုတွေရှိခဲ့တာပါအဲ့ဒီထဲမှာမြန်မာစစ်တပ်တမိုင်းတစ်စစ်ချိုးပြောင်းလဲပစ်လိုက်တဲ့တရင်နေရင်လက်နက်ချအလင်းဝင်မှုတွေရှိလာသလိုတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရာချီလက်နက်ချအညံခံတဲ့အထိဖြစ်ပေါ်လာပါတယ်တိုက်ပွဲအတွင်းထိခိုက်ကြဆုံများလာတာနဲ့လက်နက်ချအလင်းဝင်မှုတွေကြောင့်အင်အားချိနဲ့လာတဲ့စစ်ကောင်စီတပ်ဟာစစ်ပြေးတွေစစ်မှုတန်းဟောင်းတွေနဲ့ဈေးကွင်ကျထားတဲ့သူတွေကိုပါပြန်လည်လက်ခံနေရတဲ့အထိအခြေအနေဆိုးလာခဲ့ပါတယ်စစ်တပ်ကနေထွက်ပြေးသွားတဲ့တပ်ဖွဲ့ဝင်တွေကိုပြင်းပြင်းထန်ထန်အရေးယူလေးရှိတဲ့စစ်ကောင်စီတပ်ဟာစစ်တပ်မှာတာဝန်မထမ်းဆောင်လို့တဲ့စစ်ပြေးတွေကိုပြစ်ဒဏ်လွန်ငင်းခွင့်ပေးပြီးနှိစက်ရာတပ်တွေမှာပြန်လည်လက်ခံသွားမယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလ3ရက်နေ့မှာကြေညာထားပါတယ်။စစ်ရေးနိုင်ငံရေးလေ့လာသုံးသပ်သူကတော့နိုင်ငံအနှံ့နီးပါးစစ်မျက်နှာဖွင့်ထားရတဲ့စစ်တပ်မှာအရေးအတွက်အရာရောအရေးချင်းရပါအများကြီးရော့ကျနေပြီဖြစ်တဲ့အတွက်မြန်မာစစ်တပ်စပြီးပြိုကွဲနေပြီလို့သုံးသပ်တာတွေရှိနေပါတယ်။
ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။